Maniga Nabaima, maybe in the bait Pulopo, Suyago, Atoa Lamabe, maybe in the bait counts out to Upiate, Masui Line, a Lodanda Pontrend out to Uruha, Pansy Kalayabi, a cootie Mida Sune, a set to Mia de Bulu, Diabare, Pansy Dwas and Negani, a cootie, a set to Mia de Lu, at that and ye bang yayo, say bang saya, yo bang saya, long jong ye yaba, say puni yadelo, the bait you put when nega, Iarigo, Pioware. A cool chanty, basic joy ma, basic kama subi, did he jaja matia de bulule, Pansy can hire it do not uye, midazune, nisa de a dainwanga, sovare. Maybe in the way we ha, a pansy, a da si re jarabe. Mubiani bidure, nangaye, ye jamie, that lazy bone, sikam siga, ana daintare, surago, mame jabo, nizin lambogo, trani yara piedelo, maybe in the way a poe went to uga, sovare. A coolo, sick on see a nene, maybe in the baker, a poor window, ujinsigo, pansy like bimele. Maybe in the baker, garo, a gonswane, seller tralabo, piensin, dwama pibi. Anashin, a little machine jump, a dan rigo, seller, juicho, dwama pidelo, eddy a poor window, uga, bioware. The Lushamu, a summer, little lamboma, a louis, dane, a dane, cheap, your turkey, a toto putima, sick on see a pinna moody, a jar, a diner, the puja, the general pin, you do what he. လမ်းမလို့ရှာမှုလို့ရှင်ထဲမှာရှိနေသေးတယ်ကျွန်တော်တို့လူတွေတရားလည်းလမ်းမလို့ရှာမှုဘူးဆက်လက်လုပ်နေသေးဘူးเนาะအဖောက်ဆိုခြင်းလိုခြင်းလည်းဆိုရင်ကျွန်တော်တို့ဒီမကူစီဝင်လိုခြင်းနဲ့ကျွန်တော်တို့အမှန်တရားလိုခြင်းနဲ့လွတ်လပ်ခွင့်လိုခြင်းနဲ့ဆိုတော့ကျွန်တော်တို့ဒီလမ်းမလို့ရှာမှုနဲ့ဆက်လက်ပြီးတော့ဒီစစ်အာဏာရှင်တော်လည်းရေးမှလည်းဒီလမ်းမလို့ရှာမှုတွေကတကယ်ကိုအရေးပါတဲ့န
ကျွန်တော်တို့လည်းရွတ်အရှိမဖြစ်လို့အတဲ့လှူရှာမှုတွေဖြစ်ပါလိမ့်မယ်ဗျဟုတ်အခုလိုဖန်စီခံရတဲ့ဂျားတွေကပဲမြေပြင်တပိတ်တွေဟာဆက်လက်ရှိနေအောင်မှာဖြစ်လို့ပြည်သူတွေအနေနဲ့မြေပြင်တပိတ်တွေမှာပူပေါင်းပါဝင်ပေးကြဖို့နဲ့တပိတ်မှာပါဝင်ကြတဲ့လူငယ်တွေကိုကူညီပေးကြဖို့မန္တလေးကမြေပြင်တပိတ်ခေါင်းဆောင်တအူးဖြစ်တဲ့ကိုသူရအောင်ကပြောပါတယ် ခုရပိုင်းတွင်မှာသတင်းစီးရင်မှုတွေအင်တာမဟုတ်အနေနေပါပေါ့နော်သတင်းစီးရင်မှုတွေကိုပြည်သူလူထုတွေအနေပြီးတော့မြေပြင်တပိတ်တွေမှာပူးပေါင်းပါဝင်ဆောင်ရွက်ပေးခြင်းဖြင့်ကျွန်တော်တို့ကိုကူညီနိုင်ပါတယ်ကျွန်တော်တို့သတင်းအချက်အလက်တွေသိရအောင်ဆိုရင်ကျွန်တော်တို့ဟိုဖန်စီခံရတဲ့လူတွေလည်းကျွန်တော်နေသွားမယ်ကျွန်တော်ရှောင်ကျဉ်ကြားကျဉ်ပြုကျဉ်နေသွားမယ်အဲ့အတွက်ပြည်သူလူထုရဲ့အားကို
ပြီးခဲ့တဲ့ဒီဇင်ဘာလငါးရက်နေ့ကရန်ကုန်ကြီးမနိုင်မြေပြင်တပိတ်ကိုစစ်ကောင်စီအနေနဲ့အကြမ်းဖက်ကားနဲ့တိုက်ဖြိုခွင်းမှုလှုပ်ဆောင်ခဲ့ပြီးနောက်မှာတော့မြေပြင်တပိတ်လှုပ်ရှားသူအချို့လည်းထပ်မံဖမ်းဆီးခံရမှုတွေရှိလာခဲ့ပါတယ်။ဒါအပြင်စစ်ကောင်စီအာဏာသိမ်းစဉ်ကနေဒီနေ့အထိစစ်ကြောရေးမှာအကြမ်းဖက်ဆိုင်ရာမှုတွေကြောင့်တေဆုံးသူအယောက်200အထိရှိလာခဲ့ပြီလို့ဖြစ
Luya Longjongi, a drug over, so ye mure, she needed, look, me dazune, nisa, turiga, so bare.